က်သားရဲ့ကလဘဲရဲ့ကြက်ဥရဲ့ဒါဖြော်တဲ့ပုံစံကိုပြအောင်နော်ဟုတ်တယ်ဆားတော့ရမ်းလိုက်တယ်ဒါတော့ကျသားမသားကြီးဟွန်းတော့မိုင်းလားဟာကျွန်တော်မြန်မာတော့မောင်မြန်မာထုံးမင်းဖြစ်ပါတယ်လူပေါင်းမြောင်များစွာတပည့်ပေါင်းမြောင်များစွာကိုမြမလက်၍စေအာဂဇသမားကောင်တယောက်အဖြစ်ငွေထုတ်ပေးနိုင်ခဲ့တဲ့မောင်မြန်မာထုံးမင်းဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီဒီမဘုံလို့ကတော့ကျွန်တော်တို့ချက်ကြမဲ့ပြုတ်ကြမဲ့အစီအစဉ်ကတော့ဘာမဘုံဒိဘာမဘုံဒိဘောနော်ဖြော်တဲ့ပုံစံကိုပြမယ်ဒါပေမဲ့ဘာမဘုံဒိဖြော်တဲ့နေရာမှာဒီတခါကျတော့နောက်ထပ်ကမျိုးတိုးလာတာလေးကတော့ပါဝင်တဲ့ပစ္စည်းတိုးလာတာကျက်သားပေါ့နော်ကျက်သားရဲ့ကလဘဲရဲ့ကျက်ဥရဲ့ဒါဖြော်တဲ့ပုံစံကိုပြမှာပေါ့နော်โอเคတစ်ချက်လက်တွေ့လိုက်ကြအောင်နော်ဒါတော့ကျက်သားကိုပြုတ်ထွက်လာဖြစ်တယ်ဒါနဲ့ထက်တာတော့15ကျက်သားပဲထက်မှာကျက်ဥက5လုံးသုံးမယ်ကလဘဲကပြုတ်ပြီးသားနော်အရေခံပြုတ်ထားတာနောက်တစ်ခေါက်ထပ်ပြောမလို့ကလဘဲကအရေခံပြုတ်ထားတာစက်သားကလည်းကျိပ်ပြီးတော့ပြုတ်ထားတာဖြစ်ပါလေတင်မောတိကလည်းသုံးလုံးတစ်စိတ်ထက်မယ်ဟိုပြောတိနှလုံးထက်မယ်ဥပတိအထုပ်သေးလေးတွေသုံးထုပ်ထက်မယ်โอเคဆက်စက်သားကြီးထက်မနော်မလည်းဘယ်ကမှလည်းထားတော့ဆိုတော့စက်နာစက်သားနှလုံးထက်မယ်ဒါလည်းယူကြည့်ချက်လည်းအလုံးလုံးကြောင့်လည်းစက်ကြည့်လိုက်နောက်တစ်ခုဒါတော့ဒါဒီတော့ကလေးပဲတယ်မယ်အရင်ကတော့ပြောရေခမ်းကလေးပဲအရင်ကပြုတ်ထားပါခင်ဗျာလို့ပြောတော့ထားပါခင်ဗျာအဲတဲ့ရမှာတော့လက်မတော်ပါခင်ဗျာအချမ်းမကလုံးတစ်လုံးပါเนาะအချမ်းမကလုံးတစ်လုံးတဲ့မှာဟာတင်မတိတင်မတိဖက်စီလိုက်လားအေးလက်မစီတော့ဝန်ကန်မှာเนาะရောတင်မတိယူအတုံးတုံးလေးလို့တင်မတိအတုံးတုံးလေးလို့ဟုတ်ပြီနန်းလက်မစီအောင်စီးပြပါနန်းတို့ကြပျော်တိရတစ်လုံးမဲ့သုံးမယ်တင်မတိတစ်လုံးဆိုရည်เนาะနော်ရရလာမယ်ကျေနော်ကျုပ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 ်東京的家東京東京的東京的我把這個送給你了。現在呢是吧,就巧克力也拿去買呀嘛。對啊,這袋的呢也,你這屋的呢我都聽出過了。對耶,這其實的真的媽媽啦。你說嘛,打了幾把錢。好啦,我拿了吧。OK,等你來包了回家吧。好了。ဘာမပရိုတိန်းဟိုကျက်သားလေးတက်ဆောင်းလိုက်တာပါနော်အော်ဘေးအလုံးမဲ့မင်္ဂလာပါအဲ့ဒါရှင်ပါကျက်သားလေးကိုဆောင်းကျက်သားပေါ့ကျက်သားကျုပ်ပြီးသားလေးကိုအချင်းရင်နဲ့တို့စားတော့ဆောင်းရအောင်တို့စားတော့ရောလုံးဝရှင်လို့ပါမောင်မိုင်းကြာဟုတ်တယ်ဆွဆွဆွတသားရွက်ကိုတော့အရှင်ရဲ့တို့အဲ့လိုလေးစားမယ်ဆိုရင်အစီကင်းတဲ့အကြောင်းရှိတယ်ဒီမှာဘာလို့စားမှာပေါ့နော်ဘာလို့ဝိရောသမားကျွတ်တင်တော်တဲ့အကြောင်းဝိရောသမားကျွတ်တင်တော်တသားပြုတ်ပေါ့အစီမပါတော့ဘူးမပါတော့ဒီမှာဝိရောတက်တာအကြောင်းမကြည့်သေးချင်းကဆက်ကိုကိုလာဟမ်အားတော့တော့မကြည့်သေးချင်းငန်ဆက်
ချက်သားအစီအစဉ်တော့ဘုံလုံးနေအမှတ်တရချက်ပြုတ်တဲ့ဈေးနှုန်းသားဖြစ်ပါလေဆားလို့ရမ်းလိုက်တယ်ဆားတော့ကြလားမသားကြီးလိုက်နေတယ်ဆားဆားလို့ရမ်းလိုက်ပါလားညံတာပေါင်းလာမယ်ပြောင်းမှမသိတော့ပေါင်းလာမယ်တဲရမစင်းနဲ့လေအေးလက်ကဲလို့စင်းတယ်ညိုးလို့ပါစင်း